ကဲနည်းနည်းဆက်လိုက်မယ်နော်အဲ့တော့တတ္တဟဂါလိကပေါ့နော်တတ္တဂါလိကအဓိပ္ပာယ်ကဘာလဲဆိုတော့အကက်ခံပြီးနောက်မှာ9ရက်ထိတိမ့်ထား၍စားခွင့်ရှိတဲ့ထောဘက်ရယ်စီဦးရယ်စီရယ်ပြားရယ်တင်လဲရယ်နော်အဲ့တော့5ခုပေါ့နော်ထောဘက်ရယ်စီဦးစီပြားရယ်တင်လဲဒီ5ခုကိုတတ္တဂါလိကခေါ်တယ်အကြောင်းဆိုတော့5ကြီးစီတို့ဘာလို့ဆိုရင်ဒါဆေးထဲမှာပါတယ်လေဒါပေမဲ့သူက9ရက်အထိပဲရတယ်9ရက်ကြော်တာနဲ့စွန့်လိုက်ရတယ်ဒါဥပဒေတည်းနဲ့မဆိုင်ဘူးတော့ဒါတွေပြောနေတာကအေးဆေးဟုတ်တယ်လေအဲ့ဒီဒါပေမဲ့9ရက်ပြောတာလေသူက9ရက်ဆေးလို့ခေါ်တယ်ဆေးက2မျိုးရှိတယ်တသက်စာဆေးနဲ့9ရက်ဆေးဒါ9ရက်ဆေးလို့ခေါ်တယ်အဲ့တော့ငါးကြီးစီတပူးလုံးကိုအကက်ခံလိုက်လို့ရှိရင်9ရက်စွန့်ကစွန့်အောင်ပါအဲ့ကြောင့်9ရက်စာ9ရက်စာခွဲပြီးတော့အကက်ခံပြီးဖုံးပေးရတယ်ဦးစင်းဆိုတာလေယာဝဇီဝိကဆိုတာကအကက်ခံပြီးနောက်မှာတသက်လုံးတင်းထား၍သုံးစားကောင်းသောစားတို့ဂျင်းတို့စသည်တို့ဒီယာဝဇီဝိကမြည်စားဘူးလို့ဘာလို့ဆောင်းထားလို့ရတယ်ဒါဆေးအနေနဲ့ပြောတာเนาะဟိုအငန်တက်တွေဘာတွေလိုတဲ့အခါမှာဆွန်းနဲ့မြုပ်စားဖို့အတွက်ဆိုရင်တော့အဲ့စားမရဘူးเนาะအတ္တိထားမမယ်တချို့အဲ့ဒါခုနကဟိုအတ္တမဝါဒဆက်ချက်ထဲမှာအဲ့ဒါပါတယ်တချို့နွားဂျိုတို့ဘာတို့မှာစားဟိုလောင်ထားမယ်တင်ထားမယ်ဆွန်းစားတဲ့အခါမှာအပေါ့နေလို့ရှင်လေးအောင်ဆိုပြီးတော့စားကိုယူထည့်ပြီးစားမယ်အဲ့ဒါမျိုးမအဆက်ဘူးဒါကတွားတိုက်မယ်လို့ဘာပုံစံမျိုးအတွက်ကိုပြောနေတာစားကလေဆေးအနေနဲ့သူ့ကိုသုံးဖို့အတွက်ကိုစားကိုအကက်ခံခွင့်ဥစားပြရပေးထားတယ်ဟိုလိုမျိုးအာဟာရတွေမှာထည့်စားဖို့အတွက်ဆုံးနဲ့စားဖို့အတွက်ကတော့စားကိုတင်ထားခွင့်မရှိပါဘူးဂျင်းလဲအဲ့တိုင်းပဲเนาะဂျင်းလဲအဲ့တိုင်းပဲအတန်တွေပါတယ်ဝင်တဲ့အခါမျိုးမှာဂျင်းစားလို့ရတယ်ဟင်းတွေပါတယ်နဲ့စားဖို့အတွက်တို့စရာအနေနဲ့စားဖို့အတွက်ကတော့ဂျင်းကိုစားလို့ထားလို့မရပါဘူးအကြောင်းဒီစီပီစီတွေကဘလို့သုံးမလဲဆိုတဲ့အပေါ်မှာမူတည်ပြီးတော့အကက်ခံတယ်မခံတယ်ဆိုတာရှိတယ်ဟင်းထဲမှာထည့်ဖို့အတွက်ဆိုရင်တော့ဒီဂျင်းကအကက်ခံလို့မရဘူးယောဂအတွက်ဆိုရင်တော့ဂျင်းကိုကခန္ဓာလို့ရတယ်အဲကြောင့်ဒီဟာစေပစီဆိုပေမဲ့ဒီဟာနှစ်ပိုင်းရနေတဲ့ကိစ္စတွေစားနေဂျင်းကိစ္စတွေရတယ်နော်ဤယာဝဇီဝိကအစာတို့ဒီကတဲ့ထိုးထိုးမျိုးနယ်၌ထမင်းဟင်းအစာအဖြစ်ဖြင့်သုံးဆွဲလေမရှိတော့နော်အဖျော်ရည်တို့တတ္တဂါလိကဆေးမျိုးနေမှာလည်းမပါဝင်တော့မကြီးရွက်အကျန်းမကြီးရွက်အရင်နေလေမကြီးရွက်တွေကဘယ်သူမှတုတ်မစားဘူးအမှုပဲစားတာလေအမှုရွက်တွေကိုပဲတုတ်စားကြတာမကြီးရွက်အရင်နေကိုဘယ်သူမှမစားကြပါဘူးအဲဒါအဲ့မကြီးရွက်အကျန်းတွေကဒါဆေးထဲမှာပါတယ်เนาะအဲ့တော့မကြီးရွယ်အကျန်းကိုဦးဇင်းတို့ရင်နှွေးနဲ့တောက်လို့ရတယ်အဲ့ဒါမျိုးပြောတာเนาะနောက်ကင်မိုးရွယ်အကျန်းနေကင်မိုးရွယ်အမှုတွေဆိုလို့ချင်းဟင်းရွယ်เนาะဒီဟင်းရည်ကြိုဆက်အကြိုဆက်စားကြတာပေါ့เนาะအဲ့တော့ကင်မိုးရွယ်ကအကျန်းဖြစ်သွားပြီဆိုလို့ချင်းဘယ်သူမှသူ့ကိုဟင်းအနေနဲ့မစားကြတော့ဘူးအဲ့ကြောင့်ဟင်းအနေနဲ့မစားကြတဲ့အဲ့ဒီအရွယ်အကျန်းတွေဆိုလို့ချင်းဒါဆေးထဲမှာပါတယ်လို့ဆိုလို့ချင်းတာเนาะအဲ့တော့ဟင်းအနေနဲ့မစားကြတဲ့အရွယ်တို့အမြင့်တို့အခေါက်တို့အဥတို့အဲ့ဒါတွေကဆေးထဲမှာပါပါတယ်တဲ့နော်အဲ့တော့စားတို့ဂျင်းစိမ့်တို့စသည်တို့ကိုတဲ့နန်းနဲ့စားရင်ဟင်းလျာများတွင်ထက်ခတ်ကြတော့လေဟင်းအထက်ကိုဗဒနာမဟုတ်ပါတချို့ကမေးတယ်လေအရှင်မဂျင်းကဟင်းထဲမှာထက်တယ်လေဗျာပေါ့ဒါဘာဖြစ်လို့ဆေးထဲမှာလဲဆိုတော့သူကသူ့ကြီးတသက်ကိုတော့ဟင်းအနေနဲ့ဘယ်သူမှမစားဘူးလေဂျင်းကိုအရန်အနေနဲ့ပဲထည့်တာပဲရှိတာဟင်းကိုပိုကောင်းသွားအောင်လုပ်တာပဲရှိတာသူကဗဒနာအထက်ကိုဟင်းလျာတစ်ခုမဟုတ်ဘူးဂျင်းဟင်းတော့မရှိပါဘူးနော်ဂျင်းကတစားပလာအနေနဲ့ပဲထည့်တာပဲရှိတာဒါကြောင့်ဟင်းဒီဟင်းအထက်ကိုဒီဂျင်းတရားဟင်းအထက်ကိုမဟုတ်တဲ့အတွက်ကြောင့်ဟင်းမဟုတ်ဘူးဆေးထဲမှာပဲပါတယ်เนาะဒါကြောင့်ဟင်းဤအစာမြတ်တာဖြစ်ပြီးထိုကဲ့သို့ခဲပဲဘောစဉ်အရာဝဲဗရာဏအဖြစ်ဖြစ်မတုံးဆွဲရသောစားရဲ့ဂျင်းရဲ့ငရုတ်စက်တော်เนาะအဲ့ဒါတွေကယာမဇီဝိကတာဖြစ်ပြီးစက်တော်အဖြူကောစက်တော်အနီကောဒါဆေးထဲမှာပါတယ်เนาะစက်တော်အနီလဲဆေးပဲအဖြူလဲဆေးပဲငရုတ်လဲဆေးပဲเนาะထိုယာမဇီဝိကတို့ကိုအကြောင်းမဲ့တက်တက်အစာပြေယုံအကျိုးငါဘိုက်စာရုံတတ်တဲ့နဲ့မရဘူးနော်ဘိုက်စာလို့ဆိုပြီးတော့ဂျင်းကိုစားမယ်ဘိုက်စာလို့ဆိုပြီးတော့ချက်သွန်စားမယ်မရဘူးနော်သူကဆေးဖြစ်တဲ့အတွက်ကြောင့်ယောဂါရှိမှစားရမှာတစုံတစ်ခုယောဂါရှိ၍ဆေးအဖြစ်ဖြင့်သာစားကောင်းသည်တဲ့နော်အဲကြောင့်ဇီးဖြူဖန်ခါယဟန်စားလို့ပြောပေမဲ့ယောဂါမရှိဘဲနဲ့ဇီးဖြူသီးလို့ဖန်ခါသီးစားခွင့်မရှိပါဘူးလို့နော်အဲ့တော့စောတကတက်စရာရှိလာတာကအဲ့ဒီဂျင်းတုပ်ပြဿနာပဲချက်သွန်တုပ်ပြဿနာပဲနော်အဲ့တော့တော်တော်များကဟာဂျင်းဟာဆေးပဲအဲ့တော့ဂျင်းတုပ်ချက်သွန်ဟာဆေးပဲချက်သွန်တုပ်ဒါစားကောင်းတယ်ဆိုပြီးတော့ဆရာတော်ကြီးတွေကိုယ်တိုင်ကလမ်းညွန်ပေးတော့အဲ့မှာလူတွေကလည်းကက်ကုန်ကြတာပေါ့နော်ဥပုပ်တွေတွေလည်းအဲ့မှာဂျင်းတုပ်တွေစားကုန်ကြတယ်ချက်တုပ်တွေစားကုန်ကြတယ်အဲ့မှာဒီမှာရေးထားပါတယ်နော်နည်းဖတ်ကြည့်ရအောင်ယခုခေတ်ဂျင်းတုပ်တဲ့နော်ယခုခေတ်ညာဂျင်းတုပ်များကတဲ့ချက်သွန်ရယ်စီရယ်စားရယ်ဂျင်းများကိုတစ်ခုစီကြည့်လျင်တတ္တကာလိကနဲ့ယာဝဇီဝိကကြီးဖြစ်ပြီးအဲ့ဒီဟုထင်ပွဲရှိချက်သွန်ဆိုရင်ဒါယာဝဇီဝိကဆေးစီဆိုရင်တတ္တကာလိကဆေးစားတို့ဂျင်းတို့ဆိုယာဝဇီဝိကဆေးအဲ့တော့ဆေးတွေကြီးပဲဒါတွေကတို့တော့လေတဲ့ဂျင်းကိုပင်ကိုအကျန်းတိုင်းမဟုတ်ဘဲနဲ့စားကောင်းအောင်ပြုပြင်ကလက်တော့တစ်မျိုးဖြစ်အောင်စီမံထားသဖြင့်တဲ့နော်
ရာဝကာလီကခဲပွင့်နေပါဝင်နေပြီဆရာတို့ယူကြကြီးเนาะအဲ့တော့ဂျင်းတုတ်တို့ကဆေးမဟုတ်တော့ဘူးလက်တုတ်ဟင်းလျာတစ်ခုဖြစ်သွားပြီတဲ့เนาะအဲ့တော့ရာဝကာလီကမဟုတ်ဟုညင်းစေကမူထိုဂျင်းတုတ်ကြောင့်ကင်းပြောက်မိယောဂါရှိမှစားကောင်းပြီတဲ့เนาะအာဒါကြီးကဆေးပါပဲဂျင်းတုတ်ဟာဆေးပါပဲလို့အတင်းညင်းအဲ့လိုအတင်းညင်းခိုင်းတောင်မှာတဲ့ဆေးဖြစ်ခိုင်းတောင်မှာယောဂါမရှိဘဲနဲ့ဂျင်းတုတ်ကိုစားခွင့်မှမရှိတာနော်ယောဂာရှိမှသာခြင်းကိုစားခွင့်ရှိတာလေအဲကြောင့်ဒီခြင်းတုတ်ဒီနော်ဆေးဖြစ်သမက်တိဖြစ်စေမသမက်တိဖြစ်စေစားဖို့မသင့်တော်ဘူးလို့ပြောချင်တာပဲနော်အကြောင်းမဲ့ဖြစ်စေမုတ်သိမ့်စားလောင်ရင်ဖြစ်စေစားလျင်ကမိတိနီးနှက်များလွတ်လပ်ခွင့်မရှိဆိုတော့အဘက်မလွတ်ဘူးလို့ပြောတာနော်အဘက်တဲ့နဲ့အကက်ခံလျင်ဒုက္ကမျိုးတိုင်းမျိုးတိုင်းဒုက္ကများစွာတရားတော်ဒီသူကတစ်လုံးစားရင်အဘက်တစ်ချက်ဆယ်လုံးစားရင်အဘက်ဆယ်ချက်တဲ့နဲ့နော်အဲ့လိုမျိုးအဲ့တော့စားတိုင်းစားတိုင်းအဘက်တဲ့တာပေါ့နော်ဒါဥပုသ်တွေဆိုရင်လည်းဒါဒီဂျင်းတုံမစားသင့်ဘူးပေါ့နော်။နောက်ယဟန်တော်တွေကလည်းဒီဂျင်းတုံမကက်သင့်ဘူးပေါ့။နောက်ကြက်သွုံတုတ်လည်းအဲ့ဒီတိုင်းပဲ။ခရမ်းချင်းတုတ်လို့ကတော့ပူဆိုးတယ်လုံးဝကိုသူကနော်။မြင့်ခွာရဲ့တုတ်ခရမ်းချင်းတုတ်ဒါကတော့လုံးဝကိုမအဆက်ဘူးပဲနော်။